ครับสรุปจะเรียก Zeno Alpha First Pick and Ban ရရှိထားတာဖြစ်ပါတယ်။အဲဒီနေ့ပွဲတစ်ပွဲလုံးမှာပေါ့နော် MSC Qualifier တစ်ပွဲလုံးမှာခုနပြောတဲ့အမရှေ့မှာ1-1 တို့ဘာလို့ပေးပြီးတော့ဘယ်လိုပြောရမလဲခုနပွဲတော့ဆိုရင်လဲအဲမဟာဘက်က1-1နှစ်ပွဲစလုံးရတာနော်ရထားတယ်နှစ်ပွဲစလုံးရတာဒါပေမဲ့နည်းနည်းpick rate များသွားပြင်မဲ့လေ win rate နည်းနည်းနေသွားတဲ့ hero တွေမှာပါတယ်လို့ပြောရအောင်နော်ဟုတ်ပါတယ်အဲ1-1ကိုတိတိကျကျပြောမယ်ဆိုရင်တော့6ပွဲတွေ့ရဲ့အခြေအနေမှာ1-1 pick တဲ့ထဲမှာ5ပွဲရရှုံးနိုင်ထားပြီးတော့2ပွဲပဲနိုင်ပွဲရရှိထားတာလေးလည်းတွေ့ရတယ်ဒါ hero pick အနေနဲ့ဆိုရင်ပေါ့နော်အခုအခြေအနေမှာဆိုရင်တော့ Zeno FR နေတဲ့ first pick ရရှိထားပြီးတော့ပထမဆုံးဘန်နိုင် hero ကတော့ Federin ဖြစ်ပါတယ်ပုံမှန်ရတော့ကျွန်တော်တို့ဒါ AI Ease 1နဲ့တွေ့ပြီဆိုရင် Mic ကိုအရင်ကြိုပန်းလေးရှိရပေါ့နော်ခုနပြောရင်းနဲ့1-1တော့ပန်သွားရပေါ့နော်လောလောဆယ်ဒါပေမဲ့ Mic ကိုဒီတစ်ခေါက် Zeno Alpha ပိတ်တာမဟုတ်ဘဲနဲ့ပေါ့ဆာရဲ့ Federin ကိုကြိုပိတ်ထားတာ Federin ကိုကြိုပိတ်ထားတယ်ဒါပေမဲ့ Zeno Alpha အနေနဲ့မနေ့တော့ဒီ game 2မှာထူးထူးခြားခြားအနေနဲ့ mid lane ကိုခန့်ခန့်ရဲ့ cushion တွေပါထွက်လာသေးတယ်ဆိုတော့ cushion เนาะ cushion ဟုတ်တယ်အဲအဲ့လိုမျိုးလည်းထပ်ပြီးအဆင်ပြေအောင်မလားပေါ့နော်ဒါပေမဲ့တခုရှိတာတော့ခန့်ခန့် Farsa ဂိုင်းတုံးကတော့ Objective Battery တွေမှာတော်တော်ကောင်းတာလေးတွေ့ရတယ်ပေါ့နော်အဲ Game 1တော့ဒါ Finish အနေနဲ့နည်းနည်းကြောင်ပြောက်စီတဲ့ပြဿနာမျိုးရှိရယ်ဆိုတော့ဒီတစ်ခေါက်ကသူတို့အဲခန့်ခန့်ကိုပဲတည်ပြီးတော့အဲ့လို Signature Ban တွေပါညာလာအောင်မလားပေါ့နော်ဘာလို့ဆိုခန့်ခန့်ဒီမှာ Captain ဆိုပေမဲ့ Mage Rule တာဝန်ယူထားတဲ့ Player တယောက်ဖြစ်ပါတယ် AI Esports ရဲ့ Second Ban နေမှာဆိုတော့ Promise ရှိနေတာဖြစ်ပါတယ်ဒါတစ်ဖက်ချက်မှာဆို Zeno Alpha ကဲOkay. ဘန်းတော့ပါပြီ။ဘန်းတော့ပါပြီ။ Farsa ဘန်းတော့ပါပြီ။ Okay ပါ Farsa ဘန်းတော့ပါပြီ။ Faramis နဲ့ Farsa ကလည်းတကယ်ဒီပွဲကြီးမှာနည်းနည်းဗရေအပြောင်းလဲကိုထိတ်ဆုံးအောင်ပေးနိုင်တဲ့ထဲမှာထဲပါဆိုရင်အဲ့ Farsa ကိုကျွန်တော်တို့ထိတ်ဆုံးအောင်ထဲလို့ရတယ်။ဘာလို့ဆိုတော့ Air Strike တစ်ချက် damage တီးခုနပြောတဲ့ကိုဘက်က1-1တို့ Marksman တော်တော်တိုင်ပတ်သွားစီရဲ့အနေထားရှိရပေါ့နော်။ Okay last ban နဲ့မှာတော့အားလုံးလွတ်တယ်နော်။အားလုံးလွတ်တယ်။ Banning phrase တွေမှာအခုနောက်ပိုင်းခက်စိတ်စိတ်လေးတွေ့နေရပြီးတော့အာမဘန်းဆိုရင်ယူတာ pick rate အရင်များတဲ့ alert ကိုယူမလားဒါမှမဟုတ်ရင် glue ယူမလားဒါတော့စဉ်းစားစရာလေးပါ Valentina လည်းလွတ်နေတယ်။ Yes နော် Oh my Jenny ရဲ့ favorite hero Valentina သူတို့ယူဖို့များပါတယ်ပြောရရင်တော့နော် Zeno Alpha အနေနဲ့ Valentina ယူမယ်ဆိုရင်တော့ပို့ပြီးတော့ mid laneအတစီရဖို့အတွက် chance တွေပိုကောင်းတယ်လို့တော့မြင်တယ်အဲ့ဆို AI ဘက်က glue valentina အဲ့လိုမျိုးအတွဲလုံးလေးများအရေးဆုံးကြိုလာမလားပေါ့နော်လောလောဆယ် first page ရထားကတော့ Zeno Alpha ပါဟုတ်ကဲ့ပါ Zeno Alpha အနေနဲ့ glue valentina အတွဲလုံးမပေးခြင်းဘူးဆိုရင်တော့တခုခုတော့သူတို့ရွေးချယ်ရတော့မယ် okay glue ယူလိုက်တာပိုအဆင်ပြေပေါ့နော်ဘာပဲပြောအရှိပိုင်းမှာလည်း glue ကတကယ် win rate များခဲ့တဲ့ experience lane တကောင်လို့ပြောရင်လည်းမမှားဘူး okay ရင်ပါပဲသူပဲကြိုက်ပါပဲဒါဆိုရင် valentina ယူဖို့ chanceရှိများလောက်လားများတာပေါ့များတာပေါ့ Valentina နဲ့အတူပဲ hero တွဲပြီးတော့ပါလောက်မယ်လို့ယူဆလဲ Valentina ယူလိုက်မယ်ဆိုရင်လေဘယ်လိုပြောရမလဲဟိုဘက်မှာထွက်လာရဲကောင်တော်တော်စဉ်းစားရသွားပြီဘာလို့လဲဆိုတော့ high ground mate တကောင်ကောင်ထတ်ထုတ်မယ်ဆိုရင်လေ Valentina copy ကူဖို့ ready ဖြစ်နေတယ် ready ပဲအဲ့လိုမျိုးဆိုတော့သူတို့ရဲ့ chance ကိုသူတို့ချက်ပြီးတော့ပဲအရယူမလားဒါမှမဟုတ်ပဲ Oh my Jenny သူ favorite ထဲမှာလဲပါလို့ထည့်လို့ရတယ်ပေါ့နော်โอเคပါအခုအချိန်မှာ picking phrase မှာဆိုတော့ Valentina Martis ဖြစ်ပါတယ်ဟုတ်ကဲ့ပါပေါ့ဆာရဲ့ကျွန်တော်တို့ Martis hype ပါအောင်မြင်တွေ့အောင်မှာဖြစ်ပါတယ်အမ် Martis jungler ပေါ့နော်ဒီ Martis jungler လို့ပြောလို့ရရဲ့ဆိုပေမဲ့တခါတလေကြာရင် experience lane အနေနဲ့ Martis ကိုပွဲထုတ်လာတဲ့အချိန်လေးလည်းရှိတတ်တယ်နောက်ထပ် pick တွေလည်းဆက်ပြီးတော့ကျွန်တော်တို့ဆက်ကြည့်ရမှာပေါ့နော် twist lane မြန်လာမလား twist lane မြန်လာမလား Zeno Alpha နေနဲ့ experience lane ကိုထုတ်ပြီးပြီဆိုတော့ကျန်တဲ့choice နှစ်ကောင်ကဘာဖြစ်နိုင်မလဲသူတို့အနေနဲ့ဒီချိန်မှာ mage ကိုယူလိုက်ရင်တော့ mage ကြီးဘန်းခံရတဲ့အခြေအနေကနေပြီးကြော်လွားနိုင်မယ့်အနေအထားရှိပါတယ်။ဟုတ်ခန့်ခန့်က if တွေဘာတွေများယူအောင်မလားပေါ့နော်။အရင်ပွဲတော့ကတော့သူတို့နောက်ဆုံး last page မှာ mage ထွက်တာမျိုးတွေတော့ရှိပြင်မဲ့ပေါ့နော်။ဒီတစ်ခါ yes yes if ပြန်ယူထားတယ်။ if နဲ့ beatrice ကိုစောစောစစီပဲရွေးချယ်ထားပါဗျ။အဲဒီတော့အခု zeno alpha အနေနဲ့ဆိုရင် mid lane ထွက်သွားပြီး experience lane ထွက်လာ go lane ထွက်သွားပြီး roma နဲ့ jungler ပဲဂျန်နီရဲ့အနေအထားဖြစ်တဲ့အတွက် ai esport အနေနဲ့အခုနောက်ဆုံး banning slot နှစ်ခုကိုတော့ roma နဲ့ jungler ban တော့မယ်။မနေ့တော့ basic expert တို့ပွဲမှာတော့ ai esport ဘက်ကကူမီကbitrin နဲ့ပွဲထုတ်တာတော်တော်အလုပ်ဖြစ်ခဲ့တယ်။အဲသူများဒီဒါစာရင်အဲ့ဒီသူ့ရဲ့ goal line ကတိတိတသားကြီးကိုတာနေတာကိုမြင်တွေ့ရတယ်ဆိုတော့ဒီတစ်ခေါက်ကဂူမီနေနဲ့ဟိုဘက်မှာ bitrin ပစ်လာတဲ့အနေအထားမှာသူနဲ့1-1ရှင်ထိန်မဲ့ကောင်ဘယ်သူဖြစ်လာမလဲဆက်တော့စောင့်ကြည့်ရမယ်။ Okay ဒါဆိုရင်တော့ယူဆောင်သည်ဒါ experience lane ဟိုဘက်မှာထွက်လာတဲ့ကောင်တစ်ကောင်ကောင်ဒီသူ့ကို sustain ချင်းချင်းပြန်ရိုက်ချင်းအာဒါ opposite နေနဲ့ပေါ့နော်ဘိုင်1ပြန်ရိုက်တဲ့အခါကျရင်အဆင်ပြေမဲ့တစ်ကောင်ကောင်ထပ်တော့ထုတ်မှဖြစ်တော့မယ်ပေါ့နော်။ဘာလို့ဆိုတော့ယူဆောင်သည်လိုပဲပြော
อยู่ซองก็เลย international ก็บ่มีตัวให้ตลอดสิไม่เปียแท้มาป่ะเนาะ international ดิทัวร์นาเมนต์นี่มาส่วนยังอะต้องปิ้วหมู่มาได้แท้มาป่ะอาร์ล็อตกลูเนี่ยอนาคตมาอยู่อาร์ล็อตกลูเปลี่ยนลาปุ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 เนี่ยพิกเกรดแดนตะทันเนี่ยชื่อเนี่ยก็อยู่ซองဖြစ်ပါတယ်อยู่ซองย้วยเฉยไล่ตาละก็เลยตัวรู้เนี่ย crowd control damage ตัวก็ตลอดเลยอึนปี่ตัวให้แท้มาป่ะแล้ว zero alpha นี่เนี่ยอะคู่เฉยมาด่าตัวรู้กอมโพต้วยมั้ยส่วนยีฟเนี่ยกลูเนี่ยบีทริสเนี่ยเนี่ยซับပြီးတော့တွဲလို့ကောင်းမဲ့โรมาก็บ่ผิดหรอกมั้ยလောလောဆယ်โรมาเนเน่သူတို့ဘန်းထားတဲ့ပုံစံရဆိုရင်ဟိုမှာအကိုင်းနဲ့သူတို့ဂျိုးဘန်းထားတဲ့အကိုင်းအဲ့ဒါပြောချင်တာသူတို့မထွက်စေချင်အဲ့ဒါပြောချင်တာခုနကတော့ရှေ့ပိုင်းပွဲစဉ်ဒီမှာအကိုင်းရီအကိုင်းအီတွဲလုံးကကွန်ဘိုမပြီးခဲ့ဘူးဆိုပေမဲ့လည်းအခုဒါတွဲနိုင်အတီတွေကွန်ဘိုင်းနေးရှင်းလုံးလိုက်မယ်ဆိုရင်တော်တော်လေးအဆင်မပြေတဲ့အနေအထားရောက်သွားရှိရနော် AI ဆိုခုချိန်မှာအကိုင်းဘန်းပြီးတော့ Zeno Alpha ရဲ့ strategy တစ်ခုဖြုတ်ချထားတာလေးကိုတွေ့ရပါတယ်ဟုတ်တယ်ဒါလည်း wise ban ပါပဲ cloud ကိုကျွန်တော်တို့ gumi အတွက်ကြိုးပိတ်ထားတာတော့ပိုအဆင်ပြေရဲ့ဒီတစ်ခေါက်လဲသူတို့ goal လိမ့်တာပဲထပ်ပြီးတော့ ban မယ်လို့တော့ထင်တယ် Zeno Alpha ဘက်ကလေcloud ban ယုံနေတော့ဒါမလုံလောက်သေးရဲ့ goal lane ကိုမလုံလောက်သေးရဲ့အနေထားဆိုတော့နောက်ထပ် banning မှာပါတယ်တခါတလေကြိုက်လဲကျွန်တော်တို့ brody တို့ပါလို့ပါလာတာမျိုးရှိရဲ့ဗနော်ဟိုဘက်မှာဆိုရင်ဘာဖြတ်ပိတ်ရအောင်မလဲကျွန်တော်တို့ hyper မထွက်သေးတဲ့အနေထားလေးပေါ့နော် hyper မထွက်သေးတဲ့အနေထားမှာ durable hyper တွေ jungle တွေဟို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 ကြိုးပိတ်ထားတယ်ဆိုတော့အကိုင်းပါသွားပြီနောက်ပြီးတော့ room မှာ atlas ကိုပိတ်ထားပါတယ်ဟုတ်ကဲ့ပါဒါကမနေ့တော့သူတို့တုံးသွားတဲ့အကွက်နဲ့ပြန်ပြီးတော့တုံးလို့အဆင်မပြေအောင်ပေါ့နော်ဒါအဲလော်လီတာလော်လီတာအဲ့ဒီတော့အခုဒီ banning session မှာဆိုရင်3កောင် room မှာ3កောင်ကိုသူတို့က share ပိတ်ထားတယ် room မှာ3កောင် share ပိတ်ထားတယ်ဆိုတော့ဒါကြံရှိနေသေးရဲ့ထဲကပြောရမယ်ဆိုရင်တော့ room မှာခုဖရာတို့ဘာလို့ကြံနေသေးရဲ့ဒါပြင်ကျွန်내ဒီ mesh type Base type room မှာလည်းကြံနေသေးရယ် Cutter တို့ပါလို့လည်းရှိရပဲဒါပေမဲ့တခုရှိရတော့ဟိုဘက်မှာ glue ပဲကြံနေသေးရတဲ့အတွက်တကယ်လို့ covering အရာပေါ့နော် Zeno Alpha ဘက်ကနည်းနည်းတော့ durability နည်းနေသေးတဲ့အတွက် room မှာကနည်းနည်းရွေးချယ်စရာmeta တွေကနည်းနည်းနည်းလာတယ်ပေါ့နော် Okay AI eSport ဒီတစ်ခေါက်ကျွန်တော်တို့ Gumi ရဲ့ career ကိုမြင်တွေ့အောင်မှာဖြစ်ပါတယ်ဒါဆိုရင်ဟိုဘက်မှာ two fighter ထွက်ထားတာဖြစ်တဲ့အတွက် through အနေနဲ့နောက်ထပ်ဒါ better initiate ပေးမဲ့တန်တကောင်တော့လူမယ်လို့ထင်တယ် sorry roma တကောင်တော့လူမယ် ai e-sport အနေနဲ့ဆိုရင်ပေါ့ zero alpha ရဲ့ရွေးချယ်မှုကတော့ roma အနေနဲ့ karina ကိုပွဲထုတ်လာပြီးတော့ညညပါပဲเนาะ karina နဲ့နောက်ဆုံး franco ဖြစ်ပါတယ်တခုတော့ဆိုရင်လည်းဟိုဘက်မှာ franco ရှိနေတဲ့အတွက်valentina ကကူးမယ်ဆိုရင် ifo လည်းကူးလို့ရဆိုအဓိက main ပေါ့เนาะ franco ရဲ့ bloody hand adio လည်းသွားကူးနေလို့ရတယ်ဟုတ်အဲ့ကောင်အဲ့တော့ flicker နဲ့တော့တစ်ချက်တည်းဖြောင်းနိုင်တဲ့အနေအထားမျိုးရှိတဲ့အတွက်နည်းနည်းတော့ဒါအိုးမိုက်ဂျနီရဲ့လောက်ကွက်ပေါ့အရန်ကိုမူတည်သွားတဲ့ AI eSport ဖြစ်နေရပါတော့။ Okay နောက်ဆုံး last bit အနေနဲ့ကတော့ Grok ပါ။အဲ့ဒီအညီကနည်းနည်း late game ကိုတော့ပို့သွားတဲ့ပုံစံမျိုးတော့ရှိတယ်။အရှိပိုင်းမှာကGrok ရဲ့ Valentina ရဲ့Matis ရဲ့ကဒါ rotation အနေနဲ့ဆက်သွားမယ်။ဒါ Zeno Alpha ဘယ်လောက်ထိသူတို့ defense score ကစားနိုင်မလဲ။ဆက်ပြီးတော့သူတို့ marksman တွေကိုလည်း cover ပေးနိုင်မလား။ဆက်လက်ဆောင်ကြည့်နေပဲ game 1ပွဲစဉ်လေးကိုကျွန်တော်ရဲ့ caster နဲ့တူ guest နဲ့တူသွားကြည့်လိုက်အောင်เนาะဟုတ်ကဲ့ပါဒီပွဲစဉ်ကိုတင်ဆက်ပေးနေရအောင်ကျွန်မအမှာဖြစ်ပါတယ်ဟုတ်ပါဟဖြစ်ပါတယ် Okay ကျွန်တော်အားလုံးပဲပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့ဒီနေ့ရဲ့เนาะနောက်ဆုံးတော့ပွဲစဉ်တစ်ပွဲဖြစ်တဲ့ကျွန်တော်တို့ဒါ AI vs ကျွန်တော်ရဲ့ Zeno Alpha ရဲ့ game number 1လေးကိုကျွန်တော်မကြခင်မှာကြည့်ရတော့မှာဖြစ်ပါတယ်အဲ့ကျွန်တော်တို့ဒါဒီတသိန်းရဲ့ Zeno Alpha ရဲ့အရှိရပွဲစဉ်နေမှာဆိုလို့ရှိရင်တော်တော်လေးဒါ performance တွေပြခဲ့တယ်ပေါ့နေဆုံး finish နဲ့တွေ့ရတဲ့အချိန်မှာသူတို့ဗာလဲဆိုတာကိုဒါခွင့်ရေးတစ်ခုရတာနဲ့ပြန်ပြီးတော့ response တွေလုတ်ပြနိုင်နေဆိုတာပြတ်သားခဲ့တယ်ဆိုတော့ဘယ်လိုဖြစ်ကျွန်တော်တို့ဒီအချိန်မှာ AI eSport နဲ့ဒါပြန်လဲရင်ဆိုင်ရတဲ့အချိန်မှာ Zeno Alpha ရဲ့ရုံးအားတွေဘယ်လောက်တိရှိမလဲမကြခင် in game ထဲမှာကျွန်တော်ကြည့်ရအောင်ပါဗျဟုတ်ပါတယ်ကဲတော့ဒီဘက်ဒီတစ်ခေါက်ဒါ AI eSport နေနေရလဲသူတို့ရဲ့ဒီ layer ကတော့ဒါမနေ့ကနော်သူတို့ဆော့ခဲ့တဲ့ဒါကျွန်တော်ဒါ player 5ယောက်နဲ့ပဲဒီနေ့မှလည်းပြန်လည်ပြီးတော့ဆော့ကစားလာတယ်ဆိုတော့ကျွန်တော်ဒီ player line ကတော့တိတ်ပြောရမှာရှိဘူးเนาะအရင်ကနေကလည်းဒီ5ယောက်ကတောက်လျှောက်တောက်လျှောက်ဒါဆော့ခဲ့တာဆိုတော့ကျွန်တော်ဒီအခုဒါ AI မှာဆိုလည်းဒီ5ယောက်နဲ့ပဲ full ဒါပြန်စ်တစ်ပြီးတော့ဆော့နေရဆိုရင်အနေထားမှာတော့သူတို့ဘယ်လောက်ထိထပ်သွားနိုင်မလဲဒီဘက်ကတော့ဒါ Zeno Alpha တော့ဒါ qualifier ကနေတက်လာတဲ့အတင်းဒါဒီဘက်ကဒါ AI ကတော့ဒါ direct invite ရထားတဲ့အတင်းဆိုတော့ကျွန်တော်ကြည့်ရကြည့်ရမယ်ပဲเนาะမနေ့ကတော့ AI ကတော့အသေးကြီးဆိုတဲ့အနေထားတိုင်းသူတို့တူးစီးပြီးပါလေဖြတ်ခဲ့ဒီနေ့မှတော့သူတို့အဲ့လိုမျိုး result တွေထပ်ပြီးတော့ရနိုင်မှာဆိုတော့ကြည့်ရမယ်ဟုတ်တယ်
ဒရက်စီနေထိုင်ရဆိုလို့ရှိရင်တော့ကျွန်တော်တို့ဒါ AI ဘက်ကတော့သူတို့ခြင်နေကြအကြာတွေပဲပေါ့နော်ဒါ PS ရဲ့ Martis တို့ Omni Genie ရဲ့ Valentina တို့ဘာလို့ပဲပြန်ပြီးရွေးချယ်တိုင်း Midtrain တို့တွေ့လုံးရဆိုရင်တော့ AI eSport အနေနဲ့အားလုံးမှာအများကြီးလှုပ်လို့ရတယ်ပေါ့နော်ဟုတ်တယ် Black နေနေရလဲ Crop ဖြစ်နေတဲ့အတွက်ကြောင့်ဒါပေမဲ့ Hook တွေက Mini တွေပေါ့နော် Titan နှစ်ခါလောက်တော့ရှိသွားပြီဗျဒီ Buff တွေပါလေသူနှောက်ထားတဲ့ပိုင်းတွေရောကျွန်တော်တို့ဒါကျွန်တော်တက်ပြီးတော့မိတော့မိနေပါတော့ဒါပေမဲ့ policy အနေနဲ့ကလည်း power back ကိုစပြီးတော့ try နေတဲ့အချိန်မှာ laning phase ကိုကျွန်တော်ပြန်ပြီးကြည့်မယ်ဆိုလို့ရှိရင် glue နဲ့ယူဆောင်တဲ့အပိုင်းပေါ့ glue ကတော့ထုံးတဲ့အတိုင်းပဲ laning phase ကတော့နည်းနည်း pushing လုပ်လို့ရတယ်ပေါ့အဲ့ဒါနည်းနည်းလေးလမ်းကြည့်ပေးနေတော့မယ်ဗျဆိုတော့ hook မိတော့မိနေတော့မယ်ဆိုရင်အရင်ကြီးတော့ပြတ်မယ်တော့မထင်ဘူးပေါ့နော်ဒီက immune တွေပါလဲပါနေသေးတယ်ဆိုတော့ဒီအချိန်ဒီမှာ lethal wand ကတော့တစ်ဖက်မှာရှိနေရဲ့ AI e-sport team တွေပဲရရှိသွားခဲ့ပါသေးတယ်ဟုတ်ပါဘူးအေးကြည့်ရဒီ grow နောက်ပေးနေတာဆိုအိမ်သားမှာ vision ရလဲမြင်နေရောကြောက်လीဒီတို့ဒီ walking group ကိုသွားစားဖို့တော့ကတော့ခဏတိုင်းပြောမှာမတွေ့ဘူးပြန်နော်အဲ့တော့ဒီ black နဲ့ oh my genie ရဲ့ဒီ mid group တွဲလုံးမှာဆိုလဲ grow နဲ့ valentina ဖြစ်နေတဲ့အတွက်ကြောင့်မလို့ကြောက် damage ပိုင်းမှာရော spell အရာမှာရောတော်တော်လေးအားသာတယ်လို့ပြောလို့ရတယ်အဲ့တော့မှထပ်လိုက်လာတာဒီ ps ရဲ့ martis ပြောနေတဲ့ model ကို3တင်းကြီးပဲနောက်ဆုံး damage လေးပေးနေတဲ့ first blood နေတော့ policy ပေးလိုက်ရပြီဖြစ်ပါတယ်ဂျန်အေးဒီလိုမျိုးပေးလိုက်ရတော့ဆိုဒီဘက်က zero fr တို့တော့ကတော့ပျော်ဖို့တော့မကောင်းဘူးပြန်နော်ဟုတ်တယ် ps နေရလေ level 4ရိုက်ရချင်းပါပဲကျွန်တော် first blood ရရှိသွားတာပဲပြောအောင်ပြန် zero fr နေတဲ့အပေါ်မှာထွတ်ထွတ်နေနေကျွန်တော် base ကတော့ laning phase ကတော့ကြီးလို့ကြီးရမယ်ပေါ့နော်ဒါပေမဲ့အောက်မှာရှင်ကတော့အနေတော့အနေခံနေရပြန်ပုံမှန် solution တော့ဒီ glue ကပြန်ဖြဲလို့ရရဆိုပေမဲ့ဟိုဒီမှာ use zone ဖြစ်နေတဲ့အတွက်ကြောင့်မလို့ script တွေမလွယ်ဘူးထင်ရပုံမှန် laning phase မှာဆိုရင်တော့ nature ရတော့ share တော့ဟိုကျွန်တော်တို့ဒါပြန်ပြောရမယ်ဆိုလို့ရှင်ဒီ glue ကပုံပြီးအဆင်ပြေနိုင်ရပေါ့နော်ဒါပေမဲ့ဒီအနေထားမှာကျွန်တော် ban ရဲ့ use zone ဖြစ်နေတဲ့အတွက်ကြောင့်ဘူကောင်းလုံးကဂျင်းအီး manipulation ပြန်ပြီးတုံးထားပြီးကြမှာခန့်ခဲနေနေသူတော်တော်လေးကိုကိုင်းသွားပြီခန့်ကောင်းလို့ပဲသူမတည်သွားတာပေါ့နော်တော့တစ်ဖက်မှာဆိုလဲ ban နေ level 4ရနေရဲ့ဆိုရဲအနေထားမှာတော့ defense star တွေကတော့ AI e-sport အတွက်ပဲဖြစ်သွားဖို့တော့များတယ်ဗျာနော်ဟုတ်ကဲ့ဆိုတော့ last time လို့လည်းမရတော့ဘူးနော် black နေနေဒီအချိန်မှာတစ်ဖက်မှာရှိနေရဲ့ခြုံနေပါရေအကုန်လုံးကိုသွားပြီးကြည့်ပေးထားတဲ့ပိုင်းရော map ဖွင့်ပေးထားတဲ့ပိုင်းကြောင့်ဘူးနောက်မှာရှိနေ BS တို့ ban တို့ oh my genie တို့ကနောက်မှာပါလိုက် damage တွေပြီးမယ်ဆိုရင်အဆင်ပြေနိုင်တယ်တို့ key ကို tight ထားစီဒီကောက်မှာလဲကျွန်တော် policy ထပ်ပြီးပေးရပါ destination အောက်မှာပဲပေါ့နော်မရဘူးတိုးလို့ဟုတ်တယ်ဗျာနော်ဂျန်ကေအနေနဲ့ဒီလိုမျိုးကျွန်တော်2မိနစ်ပါတော့ဟီရိုကိ2កောင်ပေးထားတော့တကယ်ပါနော်ကျွန်တော်ဒီလို Alpha Dog ကတော့မကောင်းတော့အပေါ်မှာဂူမီတကောင်နဲ့ပဲ2ဘက်တဝဲထပ်ပြီးမင်းနေကြမဂူမီမတည်သေးဘူးဆိုပြီး Play ကပါထပ်ပြီးတုံးလာပြီးတဲ့ဂျားရဲမှာတော့ဂူမီတကောင်ကတော့ပြန်ပြီးတော့ဒီဘက်က Zero Alpha တို့အနေနဲ့ရလိုက်ပြီဒါလီကတော့တော်တော်လေးကောင်းနေဗျာဟုတ်ကဲ့ဒီမှာချက်ချင်းဆိုလို့ပဲ Black တို့ဘာလို့ပြန်တော့ရောက်ရှိလာသေးရဲ့ဆိုရင်မဲ့ Zero Alpha နေနဲ့ချက်ချင်းတော့ပြန်တော့ forward ရဲ့ဗျာဒါပေမဲ့ Oh my genie ပုံ damage ကြီးကိုကျွန်တော် short ထွက်လို့မရရဲမှာပါတယ်မိကလည်းနော်ထန့်ဒီခန့်ခန့်နဲ့ Oh my genie နဲ့ပြန်ပြီးရှိမယ်ဆို level မိုင်းမှာသွားပြီးကွာနေရဲ့ဗျာနော်ကျွန်တော်နည်းနည်းလေးတစ်ဆင့်လောက်တော့ကွာတော့ကွာနေသေးရဲ့ပေါ့နော်ဒါပေမဲ့ပြန်ပြီးကြည့်ရမှာ Black ကပိုးပြီးအလုံးဖြစ်နေအောင်ကျွန်တော်သတိထားမိရဲ့ဗျာ map တွေပိုင်းတော်တော်လေးဖွင့်ပြီးတဲ့ပိုင်းပိုင်းမှာပါတယ်ပေါ့နော်နောက်တစ်ထွက်လာမယ့် target မသွားခင်မှာကျွန်တော်ဒါ AI e-sport ဘက်က PS ရဲ့ကျွန်တော် decimation mode ကိုင်နေရ lane rotation နဲ့လုံးဝ aggressive ပုံစံကိုသွားနေတဲ့အတွက်ကြောင့် Zeno Alpha နေနဲ့သူ့ဖြစ်ပေါ် lane နဲ့မင်းမရှိနေဒါမှမဟုတ် policy ကိုပါတော့တော်တော်လေး care လုပ်ရမယ်ဗျာ queue ဆိုင်ရမယ်ပေါ့နော်ဟုတ်ပါတယ်ကဲဒါကျွန်တော်တို့အခုဒီ AI ဒီ goal lane မှာဆိုရင်တော့เนาะဒါ Gumi ကတော့ကျွန်တော်အခုဒီ MSC မှာကျွန်တော်ဝင်ရောက်ပြီးတော့ဒါဆော့ကစားလာပေါ့အရင်ကတည်းကကျွန်တော်ဆော့ခဲ့တဲ့ဒီ leader တို့ဘာလို့နေနေလဲသူ့ရဲ့ဒီ career တွေဘာရပြီဆိုရင် damage တော်တော်များများထုတ်ပေးနိုင်တယ်ပေါ့နော်အဲ့တော့အဲ့လိုမျိုးပဲ Gumi နေနေကလည်းအဲ့လိုမျိုး damage ပမာဏတစ်ခုသူထပ်ပြီးတော့ထုတ်ပြပေးနိုင်မလားဆိုတော့ကြည့်ရမယ်ပဲနော် early game မှာတော့ကျွန်တော် AI e-sport တွေသူတို့ mid trial ကိုပဲအပြူပြီးသွားပါပဲ late game ကျမှ career ရဲ့ဒီ true damage ကိုပို့ပြီးသွားလိုက်ပါဒါပေမဲ့ Zeno Alpha ဘက်က response လုပ်တဲ့ပုံစံကကျွန်တော် early တစ်ခုလုံး control လုပ်ဖို့အတွက်ကျတော့ဒီ policy ကိုမအောင်နဲ့သွားဒါပေမဲ့ဒီ policy ကတော့ data tank ပဲသွားမှာပဲ demon slayer နဲ့ထွက်လာတဲ့အတွက်ကြောင့်ပဲပြောရမယ်ပေါ့နော်ဆိုတော့နောက်ထပ်ထွက်လာမယ်ကျွန်တော် second star တဲ့နားမှာတော့ map ကတော့ထောက်ထားသေးရယ် position တွေပိုင်းတော့ပြန်ယူထားသေးရယ်ပေါ့နော်သူတို့ policy ကိုပါတော့ပြန်ရောက်လာမှာပဲဆိုင်လို့ရမယ်အနေထားတစ်ခုပါပဲပေါ်ပါပါထပ်ပြီးတော့ဒီ second data ထပ်ပေါ်တော့မှာဆိုကြရလीဒီ data လည်းပဲထပ်ပြီး AI e-sport ဘက်ကရားဖို့တော့ရာခိုင်တော့များတယ်ဗျဘာလို့လဲဆိုတော့တို့ကဒီ position ဘိုင်းမှာပို့ပြီးတော့တာနေလေ level ဘိုင်းမှာပို့ပြီးတော့တာနေရယ်ဆိုကြရလीပြီးတော့ဒီ jungle တို့ jungle ရှိမယ်ဆိုလဲ PS က Hyuki 2កောင်ရတယ်ဟိုဘက်ကကျွန်တော် jungle နေ2កောင်ပေးထားတယ်ဆိုကြရလី medic ကတော့ဒီ battle မှာထပ်ပြီးစကားပြောမယ်တကယ်ဟိုတစ်ချက်ထပ်ပြီးပြတဲ့ immune နဲ့အကောင်းဆုံးပြန်ပြီးရှောင်ပြထားသေးတယ် manipulation နေကြားရမှာတော့ black တကောင်နေထပ်ပြီးပေးရဖို့တော့များနေပြီဗျဂုံးခွာဓာတ်တွေကြမှာ black က Hyuki ပေးလိုက်ရပြီဖြစ်ပါတယ်အဲ့တော့ယူဆောင်ပြန်ပြီးတစ်ဆက်တိုက်ထားပြီးကြ4မန်လောက်ဒီ level ဝဲထားတဲ့ကြားမှာတော့ထပ်ပြီးတော့ပေးလိုက်ရတာတော့ max man ဖြစ်သွားခဲ့ရဗျအဲ့တော့ bando so great dragon queen ကြားမှာတော့ထပ်ပြီးသူ Hyuki ချက်ရဖို့တော့ကြိုးစားနေရဆိုပဲ policy ချက်ချင်းပြန်ရောက်လာရင်းနဲ့ပဲ glue နဲ့ထပ်ပေါင်းလိုက်တာသူတို့ကိုယ်လည်းပြန်ပြီး Hyuki ပေးလိုက်ရတယ်ဗျဟုတ်တယ်ကျွန်တော် target ကပေးလိုက်ရ Zeno Alpha ရဲ့ record တခုလေးတော်တော်လေး fine ွားလဲပါတယ်ဗျအဲ့တော့ damage ဘန်ဒိုတကောင်နဲ့ကျန်ရတယ်ပါရောတော့ခုနကဒီဘုံဒီကောင်လောက်ဒီမြောက်သွားတယ်ဆိုရင် damage တွေပါမလာခဲ့ဗျပါမလာဘူးအဲ့နောက်မှာကျွန်တော် Zeno Alpha ရဲ့ကျွန်တော်နောက်က Parallel Policy တို့ damage တွေအောက်မှာတော့ Hyuki ပြန်တော့ရရှိလိုက်တယ် Hyuki ဒီကောင်ဘက်မှာ3កောင်လောက်ထိတော့ဒီအချိန်ဒီမှာတော့ဖြစ်နေတော့မယ်နောက်ဘက်
င်းမှာလေ 1.5k လောက်ဒီ Zeno Alpha ပြန်တာသွားတာဗျာဟုတ်တယ်ဗျာနော်ဘန်လူတို့ရောပြီးတော့ဂူမီရောဒီဂရော့ရောပြီးတော့ဒီမေကာနောက်ထပ်ဒီ Omega Genie ရောထပ်ပြီးဟိုးပြီးရထားဆိုတော့သူဘက်တက်တစ်ခုမှဒီကျမသူတို့လုံးဝ network difference ကတော်တော်လေးကိုကျော်ပြောင်းသွားခဲ့ရေဗျာနော်ဟုတ်တယ်ဒါပြောရင်းဆိုရင် Hand Strike တွေပါကြီးတော့ဘန်တော့တော့ BY ပါတော့ဗလိုင်းနဲ့ကိုကျွန်တော်တို့ဒါ Blood Dream ကိုဖောင်းနေကောင်းတူလူတို့ရနိုင်နေဗျာဒါပေမဲ့ထွက်မှာလဲရင်းဝင်တော့လုံးဝမေ့လို့မရဘူးဒီ split split တွေပြန်ခွဲပြီးသွားရေ Gold တွေပါကြီးခွာစည်းလို့ရတယ်ဗောနော်ဟုတ်တယ်ဒီဒီအာမဒီပွဲမှာတော်တော်လေးကိုယုံပေးထားရေနှုတ်ခွန်းနှစ်ကောင်တော့သူရထားရေကဲကိုတက်ပြီးတော့ပိုင်းထားပြီးရေဂျာမ PS တကောင်နေနဲ့ဘယ်လိုမျိုးပြန်ပြီးထွက်မှာလဲ Revolution Wine Chain ချက်ပြီးတော့ပေးထားပြီးရေဂျာရဲ့မှာတက်ပြီးပေးလိုက်ရတော့ Max Max တက်ပြစ်သွား Beach ကအဲ့လိုမျိုးခဏခဏပေးနေရတော့မဟုတ်ဒါဒီဘက်ကပြောလို့တော့မကောင်းဘူးပြเนาะထွတ်နေနေ position ဒီပိုင်းမှာတော့သူနည်းနည်းလိုအပ်ချက်လေးတော့ရှိနေတယ်လို့တော့ပြောရမယ်ဗျဟုတ်တယ်ပြန် follow ရတဲ့အချိန်မှာသူပြောင်းခေးကြံခဲ့တာပေါ့เนาะဆိုတော့သူပေးလိုက်ရတယ်နောက်မှလည်းချက်ချင်းဆိုလိုပဲ oh my genie တို့ဒီ flash ကရောက်ရှိလာတဲ့အတွက်ကြောင့်ပဲပြောရမယ်ဗျဆိုတော့ policy ရဲ့ကျွန်တော် position နေအကုန်လုံး live ပြီး control ထားသေးတယ်ပေါ့ဒီမှာ lane ပေါ်တော့ဝဲထားသေး PS2 vs 1ကြောင့်မှာ physical in တို့ထားပါသေး policy နေနေတော့ဒါပေမဲ့တွတ်တွတ်တိုင်သေးတယ်ပေါ့ဟုတ်တာဝါလေးကျိုးသွားတယ်ဆိုရင်နေထားမှာ policy ဘယ်တော့မှပြေလို့ရမှာမဟုတ်ဘူးဗျနောက်ဆုံး AD ဘာတပေးနေပဲ policy ထပ်ပြီးဟီယိုကိပေးထားရပဲဒီတီပွဲမှာတော်တော်မတရားဘောသုံးအောင်တော့ပေးထားဘန်နူသွားဖက်မှုတော့ကျိုးသွားရဲဆိုပေမဲ့ဘန်နူနေနဲ့တော့ Black Dragon ဘောမှာထပ်ပြီးပေးလိုက်ရရင်ဟို Zeno နေနဲ့တော့ဒီဂျားထဲမှာဘောနော်သူရဲ့ဒီထွတ်ထွတ်ဒီ Beach နေနဲ့ damage ဒီ icon လေးတွေပို့ထွက်လာပြီးတော့သူdamage ဒီပေါ်တော့ပို့ပြီးတော့ပေးနေနိုင်မယ်ဆိုတော့ပို့ကောင်းမယ်ဗျာနော်ဟုတ်တယ်ကျွန်တော်ခုနကတော့ဆိုလို့ရှိရင် policy နေနဲ့ make a first down run coverage လုပ်ဖို့ cover လုပ်ဖို့လုပ်တာဗောနော်ဒါပေမဲ့အစင်မပြေသွားဘူးကျွန်တော် BOD တချောင်းတော့ထွတ်ထွတ်နေနဲ့ပြီးသွားတယ်ဒါပေမဲ့ဒီဘက်ထဲမှာထွတ်ထွတ်ဗရယ်လိုက်မဲ့ပုံစံမျိုးပါပဲဟုတ် maneuver pep chain နေပါတယ်တုံးလို့တော့ရတယ်ကျွန်တော် sniper ပါတယ်တော့ကြည့်ရမယ်ဒါပေမဲ့တစ်ဖက်မှာလည်း black dragon phone နေပါတယ်ကသူ့အတွက် cancel ဖြစ်နိုင်နေကြာနော်ကဲဒီတစ်ခေါက်တော့ကျွန်တော်တို့ Omega Genie မှာလည်း manipulation တွေပါရရှိရဲဆိုတော့ရန်လုပ်ဖို့တော့ဒဲမှာတော့မဟုတ်ဘူးနောက်ဆုံး PS ကပဲ manipulation အကောင်းဆုံးပြန်ပြီးပြထားပေးပါသေးတယ်ဝိုင်ချန်တပ်ပြစတန်ဒါပြီးရတဲ့နောက်မှာကျွန်တော်ဘက်ကဒမ်မေ့ချ်ကရှစ်မနေဘူးတော်တော်လေးကိုအလံဝေးနေရလို့ပြောလို့ရတယ်အဲ့တော့ဘလက်ဒီဟန်နေပြန်ပြီးပေးထားပြီးရကြမှာမန်ဒီဆိုလူရှင်းနဲ့အတူပဲဘလက်တကောင်ကတော့ကျွန်သွားတယ်လို့ပဲပြောရမယ်ဗျဟုတ်တယ်ဟဲ့လေတင်းနဲ့ကောလို့ပြရမယ်ချိတ်ဆက်လေးလွဲသွားတယ်လို့ခံစားရတယ်ဟုတ်တယ်ကြီးတော့တိုက်လိုက်တာပဲဒါပေမဲ့နောက်မှာဘူးမှပါမလာတော့အဲ့တော့ကိုယ်တိုင်ပဲပြန်ပြီးဖြတ်ခံလိုက်ရတယ်ဒါပေမဲ့တာတေဘာကြီးကတော့အရင် e-sport အနေနဲ့ပဲဒါပြန်လဲရရှိထားတဲ့ပိုင်းပေါ့ဟီရိုကီကလည်း9កောင်9កောင်ပဲပေါ်လစီနေတော့တေးကြိုင်သူတန်းပေးပဲသွားမှာပေါ့နော် radiant armor တွေပါပဲသွားထားတယ်ကျွန်တော် PS ကိုခုနကတန်းတော့ဆွဲလိုက်ဒါပေမဲ့3កောင်နော်အနောက်မှာ creed တော့ပါပဲချီသေးတာဒါပေမဲ့သူတို့ရဲ့ make ကျွန်တော်အောက်က second top first turn တော့ပေးထားတဲ့ပုံစံပါပဲဒီဘက်ကကြောင့် Zeno Alpha ရိုးနေနေတော့ဒီ second target လောက်မှာတော့သူတို့ပြန်တာခဲ့တယ်ဆိုပေမဲ့ဒီ battle တစ်ခုလောက်ချက်ချင်းပြန်ကျသွားတော့ဒီ make a fast tower တွေရောเนาะကျွန်တော်အများကြီးပဲ network defense တွေရောသူတို့ပြန်ပြီးတော့ပေးလိုက်ရတယ်ဗျာเนาะ live ဘွဲနေနေလဲ tower နှလုံးတစ်လုံးဆိုတော့ကြာလीနည်းနည်းလေးပြန်ပြီးတော့ထိန်းပြီးတော့ဒါ Zeno Alpha ရိုးနေနေပြန်ဆိုင်မယ်သူတို့ဘက်ကဒီ beat trade တို့ဒီကျွန်တော် if တို့အပြင်ကျွန်တော်ဒီ jungler ဖြစ်တဲ့ဒီ karina တို့ပေါ့เนาะအလုံးအများကြီးလုံးနိုင်မယ်ဆိုတော့ပိုကောင်းမယ် ban တို့တကောင်းနေကို3 bet zone ထပ်ပြီးတော့မေးသွားဗျာတိကျတဲ့ informationinformation ရထားရပြန်တော့ဟုတ်တယ်သတင်းတိကျရပြီဆိုတာနဲ့ပဲလုံးဝအပေါ်ပြေးကန့်တာပေါ့နော်အရင်ကတော်တော်လေးအစီအပြေနေပြောရမယ်ဗျဒီကလူကဟုတ်တယ် Oh my genie ရဲ့ treasure တွေပါပြီးတော့ BY မှာပို damage hero strike again ရှိရတော့ပေးထားသေးဆိုရင်တော့မခက်ခက်ပါနေတော့သတိထားသင့်တယ် manipulation တော့ start ပိုင်းလာပါသေးတယ်ကျက်သွားတယ်လုံးဝမရဘူးလုံးဝရင်ခက်ခက်နှစ်ကောင်ပေါင်းပြီးတော့ပဲ Oh my genie ကထပ်ပြီး hero ကိုယူသွားခဲ့ပြန်ပြီဗျအဲ့တော့မှာ black ကိုထပ်ပြီး slow တွေပေးထားနေပဲ make a fast tower တစ်လုံးပါထပ်ပြီး Zeno Alpha ရုံးနဲ့ပြန် try မှာလားပေါ့နော်ထပ်ပြီးကြည့်ရပါဦးမယ်ထွတ်ထွတ်နေနဲ့နောက်တော့ raw တွေပါပြီးသွားပြီဗျနော်ဒီ e4 ဘက်ကတကောင်ကြဂျင်းစီလေးပေးနေရတော့တကယ်ပြောလို့မကောင်းဘူးဗျ။ပေါ်မှာပေးလိုက်ကျွန်တော်မေဂါကောင်လေးပေးလိုက်ပါတော့။ဒီအချိန်ထိမှာ Zeno Alpha နေနဲ့အားလေးမှာကျွန်တော်အရန်ကြီးအစင်မပြေခဲ့ဘူးဆိုရင်မေရင်းတော့ပေါ့ QK 3ကောင်လောက်ထိရထားတယ်။ဟို policy ဆိုလဲ3ကောင်လောက်ထိတည်ထားရဆိုရင်မေသူ့အနေနဲ့ပြန်ပြီး family လောက်ထားတဲ့ buy နေရောအထူးထောက်ဆိုလို့ရှိရင်ခုနကကျွန်တော် raw တွေပဲပြီးသွားတဲ့ buy ပေါ့နော်။ itemization တစ်ခုမှပြန်ပြီးကြည့်မယ်ဆို Korea currency side နဲ့ကျွန်တော် gold stat သွားထားတယ်။ဒါပေမဲ့ tap ဘူ tap ဖောက်ဖို့အတွက်က penetration အတွက် raw တွေပဲလုံနေသေးတယ်။ဒါမှမဟုတ် demon hand တွေပဲသွားမှအဆင်ပြေမယ်ဗျ။သူ test ဘေးကိုပဲသူသွားထားသေးတယ်ပေါ့နော်။ဟုတ်ကဲ့။ကဲတော့နောက်ဆုံး defense low တော့နော်ဘယ်အတင်းရရရှိသွားမလဲဆိုတော့တကယ်စိတ်ဝင်စားဖို့ကောင်းသွားပြီ။ဘာလို့ဆိုတော့တီတာတဲ့3ချိန်မှာဆိုနှစ်တင်းလုံးကသူချလိုက်ကိုချလိုက်သူတာလိုက်ကိုတာလိုက်ဆိုရဲနေသားမျိုးတွေနဲ့ဆိုကြလေ။ defense low ကဘယ်အတင်းမဆိုကြောပြန်ပြီးရသွားနိုင်ပါတယ်။အဲ့တော့ PS ကိုတော့အရင်ဖြတ်ဖို့တော့ထွက်ကဇီယိုနေနဲ့ကြည့်နေရလားပေါ့နော်ဒါမှမဟုတ်တို့ဥမာဂျန်နီတို့ဘာလို့ဒီက damage တွေပဲတို့တွေအရင်ဆုံးကြည့်နေရလားတို့ကြည့်အောင် manipulation ထပ်ပြီးတော့ထောက်ထားပေးတဲ့ဂျာမနှစ်ကောင်လုံးကတော်တော်လေးကိုဆလုံးနေပြီဗျဘာလို့တော့မဟုတ်ဘူးဒီကတော့ make a fast tower လေးကိုယူလိုက်တာပေါ့နော်ဒါသွားပြီဒါသွားပြီဒီက pressure လေးကောင်းကောင်းပေးရင်းနဲ့ပေါ့ဒါပေမဲ့တော့ bandwidth position ကြည့်ရမယ်ဗျာဆိုတော့ထွတ်ထွက်ကလည်းတို့ဒီအချိန်မှာ sniper check check ကလည်းနာနေပြီ raw by BOD by ပြီးနေဆိုတော့ first tower ကအများကြီးဆုံးဖြတ်ဖြစ်လာနိုင်တယ်ဒီက second tower ကြီးဒါကျိုးသွားခဲ့မယ်ဆိုလို့ရှိရင်တို့ network
ไปอันยายกว่าจะดีชีลาได้ไหมพี่ดีเจ้าก็น่าเลยโดนนักเต้นเราหนีเนี่ยดีเรามาไปนั่นนี่ลีฮูสวยเลยชีลีมาเลยสวยเลยผมพูดจริงๆเปลี่ยนได้เลยเราจีโร่จีนี่ดีไหมพี่โอเคแล้วตอนนี้เนี่ยเว็บบุ๊ดจะจูด้านนี่จะอาเกชีลีเนี่ยเปลี่ยนไปอ่ะรับพี่บัดดี้เนี่ยแล้ว PS กูดูกว่าจีนี่นะ PS กูกว่ากูยังชิตัวเกย์พี่ไอ้หนุ่มวิดีโอพี่ชิปปุ๊ดก็เลยเล่นเล่นเล่นเป็นดูเปลี่ยนไปวินาทีจ่ายมาPSกับวิดีโอพี่จ่ายแล้วเราสแตนด์แล้วกูได้แทบไปแทบไปได้จ่ายมาทับปีได้ยารอกรีนาพี่อะเจงเงินเนี่ยจันรู้ถ้าจะมิดเดนยี่ทับปีรอปีได้ยารีน่ามารอซีโร่เนี่ยเนี่ยทับไปได้ใส่มุดก็รอซีมาปีรออันนั้นพี่อ๋อไอ้ตู้ดีเราอยากมุดจะยังไงเนาะเจนอมยากเองสุดเมย์ PS จะรีดิฟิชันรอตู้ดีประเดี๋ยวมันจะไหนเงี้ยพี่อะพี่อ๋อแล้วถ้า PS จะโมเดลวันเอ็มยูตัวพี่อ๋อทับไปเที่ยวเปลี่ยนอะไรรีทรีปเอาตัวอะไรไปตัวเล็กกว่าเงี้ยไปเลยป่าเลยเอาปีก็รอกับเพลย์ยังวะจอไอ้จังหวะทุกคนเนี่ยยังไอ้ที่คุยมีจ้าบ้างวะเนาะตอนที่ฉันมาฮิโร่กินนักกองเราเปลี่ยนมาดูว่าไปใส่ตัวเอไออีสปอร์ตเนี่ยทับไปเลยในฟิสิกส์ปุ่ชเป็นลูกบอลเนี่ยเอาเช่นว่าเราโกกว่าเกย์อะไรกองในส่วนเมทัพมาชีเนี่ย PS กับเปลี่ยนจ้าตัวเลยวะเนาะ PS ฮิโร่กินชอบกองที่แบบยาชีตาละโอเคเนาะ PS เนี่ยดีไปมาทุกครั้งมามาตีดีไปในฮิโร่กินชอบกองยาพาเรารอลิคอนในรูปแบบเจ้าตัวยาเลยแบบเนาะเอาไปเอาไปจ้าโจจิออบเจกติฟประเด็นมาเฉลยตัวที่ปีที่ป่าวเลยอีซี่พี่ตัวเราปะเนาะที่ประเด็นมาเล่นเฟสโลมาตัวกองลูกเปลี่ยนไปแล้วตัวเป้าทับยาไหนดีเนาะตัวตัวเนี่ยได้ก็ second turn นี่เราไปพิพูมยาเลยวะเนาะ second turn นี่พี่เนาะ strong bowling type กูเล่นไม่สวยเนาะแจงเทเรียจะแจงเงินรุ่นแรกสิเต็มยอดดีนะว่ากว่าจะเนี่ยย้ายยอดผู้เชี่ยวลูกเจ้าว่าดีแล้วก็พวกมันมาท้าดิมาท้าปีดิวะเนาะอีวีไปเนี่ยไปแล้วทุกคนมาเลยเชี่ยเนาะ PS กับเช้าเนี่ยเนาะแข่งแข่งสิวินตัวไม่สวยเนาะ the champ แต่เปลี่ยนวิธีที่มาชิมายิงชิ้นนี่เนี่ยนี่นะมายิงนี่ลูกเราไม่เจ้าแต่มีก็โตเบาแต่มาโอ้ไม่เจนี่ว่าแต่มาทุกทุกเนี่ยเปลี่ยนวิธีส่งแต่ปีท้าว่าดีแต่เวกี้เล่าที่ว่าแทบไปไปใส่ตัวแกแบบกูมีบ้าประเดี๋ยวมาเจ้าตัวแกทุกทุกเปลี่ยนวิธีปีนี้จะมาแล้วก็รถไล่นี่เลยที่แม่มาสุดประเดี๋ยวเปลี่ยนวิธีเนี่ยแปนูปีเอ็นบลูมิวเปลี่ยนวิธีได้มาเลยแปนูเปลี่ยนวิธีได้ดาบีจะหูมาหูจะเช็ดเปลี่ยนวิธีจะมาแปนูตรีเปอร์เซ็นต์วันเดมิจจ่ายมาปีเอ็นเปลี่ยนวิธีจะแปนีโรเมียแต่พ่อมาเราจะทุกทุกก็รถเปลี่ยนเดมิจจ่ายมาเราเปลี่ยนปีไล่ยาไปดีกันกูมีเนี่ยกูไม่เจนอยู่ย้ายได้หรอเดี๋ยวก็ซื้อรถก็รถกองไว้กูเดี๋ยวตู้ชี้ทั่วเปลี่ยนขึ้นไล่เลยวะได้ไหมตู้เปลี่ยนมีฟอร์เรจมาแล้วก็ไล่ใช่เดี๋ยวตู้เปลี่ยนเอาปีไล่ยาเลยสรุปดีเจนี่มาตู้เย่รู้ไหมเย่วันนี้ส่งยี่เจ็ดคู่รู้ไหมเปลี่ยนมาไหมเปลี่ยนชุดนี้เนี่ยกูตู้ชี้มันซีเวนเนี่ยไล่เปลี่ยนเอาเนาะนักกองเราย้ายได้ไปรถตู้เลี้ยวไฟไว้ไม่รู้เช่นเนี่ยตู้พี่วินเน่งกองเน่ลานายเนี่ยเปลี่ยนโอเคนะถ้าเราว่าบีเอสกับบัลลัยเนี่ยมาแข่งขันอยู่ยี่ปีที่เนี่ยไปนี่เลยป่าเลยวะฮิโอกิอ่ะยังแค่นี้เองมั้งกูว่างกูว่างเนี่ยกูเองที่สนามมันนี่สุดเลยนี่ท่าทุกคนว่าฮิโอกิอ่ะกูว่างกูว่างเฟสโลกูที่บอกกันเอียนอีสปอร์ตเนี่ยย่าท่าเลยแต่ว่าดิฟเฟนต์นี่ตานี่ยังสูบไม่เลยไปซีโน่เอฟารูนี่เนี่ยประเทศตะคุ่มเรามาฮิโอกินักกองตรงของเปลี่ยนไปแล้วย่าตัวไม่สวยตัวกูตานี่เนี่ยเอียนตานี่เนี่ยแต่ว่าเดี๋ยวจะเปลี่ยนไปแล้วจะตัวไหนเนี่ยเปนูตะกองน่าจะในประเทศมาตีเราไม่ตีตัวกูสูบไม่เลยฟลิกันเนี่ยทับบีเจทัลไล่ท่าว่าดีเปนูว่าหูประเทศที่แบบจีตัวอะไรแบบตัวแบล็คทรอนของฟอร์ดตรงไงไอ้บ่เนาะไอ้นั่นมาโพลิซีตะกองตัวประเทศว่าทับบีเจมีไหนมาแล้วจะโพลิซีอยู่แล้วมันมีไหนอยู่เนาะอะไรเราที่บอกกันเอียนตัวก็รอซึ่งมันปีอยู่แบบเนาะเฮ้ยใหญ่กงนกกูว่าเลยฟอนี่อ๋อที่ว่ามาเราดีแมนิพิลเลชันดีไว้เราไม่ยอมไม่ไล่ยาเราสรุปแล้วชงเนี่ยมาเราซ่อนนี่เดียวเลยเพราะดีดีเชมาพี่นี่พี่ไม่สวยเนาะเดี๋ยวมาเราโผล่ยาดีเราได้หนีดีบ่เนาะจีนูมาเราปาลาวิชุดทัวร์ยังแดนเวจีเนี่ยสวยเนาะไอ้อีสปอนี่ดีเชมาเนี่ยพี่ฟอนี่เราก็เอาไปบ่เนาะเอ๊ะมาเอามาทุกทัวร์ดูเชนเชนเนี่ยผู้เชนเนี่ยแล้วดูที่แดนเวจีเนี่ยตัวเราตัดต่อเลี้ยวหนาโอ้และนี่เนี่ยตุ้ยถงจอดๆนัดต้องเราไปเจนด้วยแบบแต่ไม่ทีสักแค่โลมาจอดไอ้ตุ้ยเล่าเนี่ยตุ้ยจ่ายเต้าขนาดไหนบุ๊ดด้วยส่วนเหลือมันเหลือเนาะไอ้เช่นเดียวตีไอ้ที่พี่ก้าจีโน่เอฟารูนี่เนี่ยโดนท้าวเช่าไปตุ้ยเพรสชาร์ดีปีนี่บียังอะไรจะพ่อมาตุ้ยไอ้ที่สเปรดีไปเนี่ยท้าวเช่าต้องเราเราตุ้ยทับเบียร์ทีน่าปีนี่แบบเมนูมาไอ้น้ำมาเป็นแรดดูกว่าไม่ชิวแล้วพีเอสตุ้ยบอลมิวรีดิวิชั่นเปลี่ยนเบียร์พี่นายมือเลยส่วนทับเบียร์ชิวชิวเบาไม่ยีท้าวเช่าทีน่าปีไอ้ที่กูว่าแค่ได้ไอ้ดีท่านว่าน้าว่าโพลิสี่เดมี่เนี่ยไว้ใจเนาะเป็นแหละเปลี่ยนพี่ว่าตุ๊กแจนี่เนี่ย PS กูเราตุ๊กซีท้ายว่าดีเดี๋ยว PS บอกว่าไอ้ตรงนี้เนี่ยกองตัวเปลี่ยนพี่ว่าตุ๊กเจนี่ดีเลยสุดไปแจนี่ก็ได้เป็นแหละนี่เนี่ยเปลี่ยนพี่ว่าบุตรตุ๊กย่านี่ดีแบบเป็นแหละแกเราปีได้ใหญ่ไปอ่ะดีกายไว้เนี่ยถ้าผู้ชูได้ส่วนไม่ยากเราไม่ยากว่ะถ้าชิ้นส่วนเป็นเลนี่ฟิสิกส์ตาเนี่ยซีโนเอลฟ่าเราอยากชิดวายเนี่ยน้ำมาเราตัวเลนี่ฟิสิกส์กูจะพูดเช่นเราดีจ้ะสักแค่จอร์ดาเราอยากวายเอามาตัวสักแค่เท่าไหร่กูฟีอ่ะยากอ่ะโอเคจ้ะน่าดิตัวรถน่าดิทุกที่แดนวิจิตรตัวนั้นจ้าวเป็นเลนี่เนี่ยเนี่ยเนี่ยวะเนาะแต่เป็นพีเอสโมเดลมาตรงที่เปียโนเลท้าดีส่วนแต่ด้วยเราไม่เหลือลิสต์เลนี่เราเปียโนเฟร้าว่ะดีอ่ะเราไปโจยนี่เนี่ยมันตีว่ะพี่มูพีเอสกูแบบคงเปียคว้าได้จ้ะพีเอสป่าวายพี่พี่เราพีเอสเนี่ยมันรู้ทุกอย่างมีทั่วมาแล้วฟูบัตเตอร์ว่าเจมี่ที่พี่แค่ท้ายเนี่ยน้องมาเราแทบปีโอเอพีเอสแทบจ้าวายพี่มาบี
ว่าไม่ชอบน้าว่าเอวิดามิชดีอ่ะน้องว่ากว่าที่พี่เนี่ยซีโนอัลฟาตัวเชียฟินิสเนี่ยป่วยมากเลยตัวเองชงอะไรอยู่ตัวด้วยกันยังไงวะน้องจอมแกซ่าเกนเนี่ยจอมนี่เราพิโอเกะมาดีเลยตัวชอบตัวลุงเนี่ยตีนี่มาป่าเลยว่าเอไออีสปอร์ตตีนี่เนี่ยเลยอาลีเกนที่ชอบลงมาน้องว่าตาเอ๋สวยไหมโอ้ประเดี๋ยวกองซ่าจะกองซ่าซีซินปีอะไรเอ๋สแกนท่าจอมสแกนด้วยมาปีไล่ยังไงฟังดีจอมดีเชนมาร์ตฟันซีลงมาเมกันตันลิงเราที่เราปีเอาไหมเนี่ยโอ้ my god ตู้กูทำเมกันลิงนี่เปลี่ยนไปปีท่าดูสิเว้ยนี่ท่ามาเปลี่ยนดูแล้วจอยกูฟังเปลี่ยนไปตรงท่าบาดีเย่น้องบักกูมีอ่ะดูแล้วมาหกโอลิติจะไปได้จ้าบ้าโอ้ยจะดิถ้าตีตัวนั่นรู้ไหมกูมีเนี่ยตัวจะโตเลี้ยวเนี่ยเนี่ยตัวละไอ้เนี่ยมาชุดชุดนี่เนี่ยตรงนี่โดนกูโดนจูด้านนี่สวยดีทั้งหมดโดนวิบนี่เนี่ยดูไปทีเคียวนายยาวมุดโดนยากไอ้นุ๊กโตมีอะไรเปลี่ยนทั้งหลายสวยเป็นโดมามันมีโรเอไออีสปอร์ตเคนัมเบอร์วันมารู้ดิเนี่ยเปลี่ยนเลยพี่รู้โชว์ไปเลยยายไปเปลี่ยนไปที่นู้นเอฟารุ่นเนี่ยโดมามาเทน่าเนี่ยปงเนี่ยมีรู้ดิเนี่ยเปลี่ยนพี่รู้นายยาวอยู่เปียตัวแกยาเปียจ้าชิมาเปียวจ้าชิมาเปียวนี่ไปเดี๋ยวดีป่วยก้าจ้าดีเฟสโลปอร์เนี่ยเฉยที่เย็บเปลี่ยนนี่รามีมาหัวเอไอเนี่ยกูตานี่เนี่ยว่าดิเฟนส์ว่าเลยที่นู้นเอฟารุ่นเนี่ยไปเดี๋ยวตะคุนตะคุนมาได้ฮิรุกิเปลี่ยนยาวตัวไม่สวยเอไอเนี่ยจริงเปลี่ยนยาวตัวในนี่สวยหามีบ่เปียวก็ได้ไหมสักแค่โลบัดที่ยาวตัวเนี่ยไปที่นู้นเอฟารุ่นเนี่ยเนี่ยสักแค่โลเนี่ยดูไปเอไออีสบอลรอเกมนัมเบอร์วันมานายยาชิยังสอบเปียตัวแกไปพี่ปอร์เอประตูลีไฟเนี่ยเว็บพี่ว่าไม่เปล่าอาลีไม่มาตัวมาตากันอุ้งสุยไม่เลยตัวดีสักการ์ลอยาชีตัวไปที่เขาลีนิ่งฟิสต์ดีเว็บเปล่าตัวสักการ์ลตัวยิงใส่เนี่ยใช่ไหมลีนิ่งฟิสต์นั่นลีนเหล่าก็วิฟตี้อ่ะคู่แบบหัวเปลี่ยนยาวเนี่ยเรามาป่าเลยยังอีสปอร์ตไปกูโดนอะไรเรามาป่าเลยวะเนาะตัวเอไออีสปอร์ตเนี่ยทีนี้พูดมาเนเนลี่ตัวจะใช้สัตว์ลีด้วยนี่ล่ะลูกอืมแม่ได้พี่ว่าอย่างเนาะอาลีเกย์นี่มาลงอ่ะรอหูเท้าตากันเลยหูตัวเท้าที่หน้าไหนกันได้ไหมหูตัวที่ทุกบาร์หูตัวน้องไปเปลี่ยนพี่ว่ามันตั้งไหนนามิโอเลยดิพี่ว่าจีบลูพี่ว่ามันเลยชั่วเอลมิโอออฟไลน์นี่เดียวเปลี่ยนพี่ว่าตัวมันที่ไหนนามิโอเลยดิพี่ว่าไม่ส่วนเจ้าดีซีโนเอฟารุนี่เนี่ยแบนูยันท้องนี่ใช่ไหมแบนูตัวเกี่ยวอยู่เลยได้ไหมดีซีโนพักก็ปาลาเลยดีเย่กลัวจ้าเอไอพักก็ฮิโอเกย์ยาวด้วยมันเปลี่ยนไหนกันไอ้ใช่ไหมเขาตาตัวแกเนี่ยเฉยๆมาเราก็ทุกๆก็ออดูเปลี่ยนพี่สเปียร์ใหญ่พี่ที่เพื่อนมากูมีไอ้กรีอันนี้เนี่ยบ่เนาะถ้าจะเราดีมีอะไรเราเปลี่ยนพี่ก็เปลี่ยวไม่ใช่ตู้นี่เนี่ยเปียกผู้แล้วบ่เนาะเด็กไม่ใช่ไงเราจะเปลี่ยวไม่เป็นเนาะแต่เรามาแบล็กค่ะจรวดเขายังตู้พี่อะไม่แม่น้ามาจรวดตาเนี่ยใช้เสร็จเลยนี่วะเนาะตู้แม่พูดมีเดียไปนี่เลยสิเอ๊ะจริงที่ข้ามาสู้เฉยเลยตู้เดียวได้จุนี่แกไปนี่เลยสิเอ๊ะวะเนาะเดี๋ยวจะพามาสิเอ๊ะทุกๆกาเลยแล้วว่าดีสิเอ๊ะที่ไลฟ์พี่เดียไปนี่วะปุ๊บแม่ส่วนที่พีทริสก็เซฟนี่วิวดีปลุกเบสไนบายไปเนี่ยพี่อะแม่ซะแล้วตัวลงอ่ะเท่ที่ว่าพูดพี่เนี่ยไอ้ไปเนี่ยเลยจรวดซีโนอัลฟานี่เนี่ยตัวเขาไม่ได้มาเลยป่าเลยเปล่าเอ้อดีอาลีเกมาทุกๆนี่เนี่ยเท้าเช่าเท้าเช่าฮิโรกิแล้วก็ดิมีไอ้พี่นายเนี่ยสวยนี่ทำมาตู้ท้าวช็อปปี้ดิเปลี่ยนพี่ยากเลยไอ้เช่นมาตู้เสียทอดลายเดเมจก็แล้วว่ากัดตีอยู่เพี้ยแค่บ่เนาะแกดีบวยลี่เนี่ยจังหวะด่าเมริสเซลีย์ทับปีอ่ะจีไรอ่ะเปล่าชอเพื่อจริงอ่ะสักหนึ่งมินิสูเลยนี่ถามมาเรามาฮิโอกิอ่ะจะกู้กองเนี่ยตัวจ่ายมาเย็นพี่ตัวมีมั้งโอ้กูมาส่วนเลยจะกู้เนี่ยว่าเดฟเฟอร์มาตัวพี่จีไลไม่ส่วนเลยสักแค่โลยาตัวเลยซีโนเอฟารุเนี่ยเช่นเดียวกับสกีนีบาลาที่ตัวพี่ไอ้ถามมาเนี่ยมาเพื่อจะขายพี่ตัวแบบนู้ทีนี้เพื่อดีอ่ะเลยจะแมชชูกันเนี่ยนี่กูแมชชูที่ลงว่าสักหนึ่งมินิมาเจอแบบนู้เพื่อดีอ่ะเลยสักแค่โลปีว่าอะไรเนี่ยจะแต่เพื่อปีว่าอีรูปารูปเนาะแต่มาทุกบ้านสูรุ่นเลยจะไอดามันนี่นี่เกะแม่นี่เราไปมาดูทัวร์พี่เนี่ยสปีดวายยานี่เนี่ยไปดูไอเดมายดิชินี่ตัวส่งไว้วะเนาะที่บูดีรูแฮสโกลรูแฮนเนสไรรอเลยครับตาซีเอโอตัวเราวะเนาะพอเดมิกาตัวใหญ่ถ้าพามาชินี่จะกูมีนี่เนี่ยแล้วคอร์ดิเนสไซฟ์เนี่ยจะกูเรนสเต็กตัวนั้นไอ้นักกว่ากูชินตัวเราวะที่ก็เทสปีปีเนี่ยตัวเราวะเนาะเราไปมาจะดีโมแฮนารูบอกตัวรอเรามาปีเรามาปีวะวะเนาะจะวินเชนเราตัวเทท่าดีสุดไหมไอ้ที่ก็ตัวกูเนี่ยปีขึ้นไปยานี่ไปนี่เลยป่าเราป่าเลยโอเคโหไอ้เช่นมาจะหัวกัดทุกๆก็ลงว่าฟูไอ้ทั่วลาเลย damage ก็เลย best damage ที่ไอเดนเนี่ยดูแล้วว่ากุมบูมีตัวเกย์เนี่ยปะเนาะจะจะ match แม่นักกองใจมาเลย family speed ที่จะเปลี่ยนมีกว่าด้วยหรือไปเปลี่ยวไหมแบบดีไซน์นั้นไซก็เลยเนี่ยจะกล้าเปลี่ยวด้วยปะเนาะอาลีมาเนาะที่มิกก์ที่ไปรู้เปลี่ยวไหมตงออกก็เนาะ AI แม่ก็มิตงออกก็เนาะ trolley สิ่งพิเศษเลยนี่ทำอยู่มาชี้แบบเนาะตู้ดาวเช่ากูลงว่าฟิชเชอร์ไม้นี่เปียร์เลยฮิวเกย์อยู่เลยว่าอาลีมาส่วน AI นี่เนี่ยทั้งแพ้แก่เจงเกล้าลงว่าฮิวเกย์นักกองยาทารามอยู่อีชี้ได้ไหมแต่แกเลี้ยงยาวเลยส่วนนี่ทำมายงอาลีมาเออลุงอยู่ประเทศไซน์เนี่ยปงเจนี่มาตัวพี่ก็ตู้กว่าไว้แบบนั้นซีโนเอฟอาร์ก็เลยจะใช่มาจะรอยดีเป็นลิสต์ดูฮูสตูดาเปียร์ทารีนี่ทารามเองจะรอช็อตทารูรอมยาวน้องก็ลฟายานี่ตัดลายส่วนนี่ทำมายี่จีนจะคุ้มชี้เลยปลียาดีก็เลยยังเนี่ยดีซาบอยู่ที่ลุงอยู่ตัวลงนี่เนี่ยสก
เกเรดาปลียาดีพี่รอดีขั้นๆทุกๆหาสุยเลยเว้ยดาญีกูเนี่ยเนาะดาวเช่าสุดดาตัวลงนี่เนี่ยโซลาเกเรตุรีโซจ้าลิตะเกี่ยวก้าวมาเลยเอาไปเจ้ามาดีตะเข้าเจ้าดีได้เลยลีกูลงมาเลยซีโนเอลฟานี่เนี่ยดาชินี่เกเราเนาะเจ้าดาจีบีเอ็มไปนี่เจ้าดามิตีไปนี่เจ้าดามิตีกันนี่ไปนี่เจ้าทุเรศไปนี่เนาะโอเคดีเจ้าดีมาเจ้าซีโนเอลฟาซีโนเอลฟาแบ็กอัพปลียาเว้ยชินี่เกเจ้าทีมไฟปาร์ติซิเพชั่นเจ้าดามิตีไปเนี่ยไปมาสูรุ่ยเลยนัดติงตงตงเราที่ชี้เนี่ยเพราะมันเจ้า AI Esports นี่เนี่ยเราจะติงคนละตองที่เราที่อาลีมาเจ้าดา PS กับ Power Spike เนี่ยยูกิ6กองเราที่ยาเลยวะเนาะไอ้ดามิตีลูโรเทนเนี่ยเจ้าดามิตีกันไปมาสูรุ่ยเพราะมันตงติงตงตงเนี่ยเจ้า AI Esports บักก็4เด้งจ่อเราที่ว่าชื่อวะเนาะตัวดามิตีเปลี่ยนไปก็คันท่าได้ไปหมดโอเคเออดีปวยมาတော့เนาะจ่ายมาတော့ฮิวกิก็တော့ตึกไม่